မင်္ဂလာပါမေးစစ်မြန်မာစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျမတို့မေးစစ်မြန်မာ channel ကနေပရိသတ်တို့အတွက်နေ့စဉ်မြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့သတင်းတွေနဲ့ထူးခြားစိတ်ဝင်စားစရာပူးထူးရရစရာအကြောင်းအရာတွေကိုနေ့စဉ်တင်ဆက်ပေးနေတာဖြစ်လို့မေးစစ်မြန်မာ channel ကို subscribe လုပ်သေးရင် subscribe လုပ်ပေးဖို့နဲ့ဗီဒီယိုတစ်တင်တိုင်းချက်ချင်းသိရအောင်လို့ဘေးနားကအကောင်းလောင်းလေးကိုလည်းနှိပ်ပေးဖို့မမေ့ပါနဲ့နော်Oh, good job.